အခုတင်ဆက်ပေးမယ့်သတင်းကတော့ MOU ရေးထိုးပြီးတဲ့တင်းစာရေးမြစ်ပေါ်မှာရေအားလက်စစ်ထုတ်လုပ်မဲ့စီမံကိန်းကိုမြန်မာဘက်ကဖြတ်သိမ်းကြောင်းသတင်းထွက်ပေါ်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြစ်ပေါ်မှာထိုင်းနိုင်ငံအီတာလီယန်ထိုင်းကုမ္ပဏီကဆဲဆောက်ပြီးရေအားလျှပ်စစ်ထုတ်လုပ်ဖို့အတွက်နားလည်မှုစာချုပ်လာရေးထိုးပြီးပေမဲ့အဆိုပါ MOU ကိုမြန်မာဘက်ကဖျက်သိမ်းလိုက်ကြောင်းသတင်းတွေထွက်ပေါ်နေပါတယ်။အီတာလီယန်ထိုင်းကုမ္ပဏီအနေနဲ့ MOU ရေးထိုးဖို့အတွက်ညှိနှိုင်းဆွေးနွေးစဉ်ကအဆိုပါရေအားလျှပ်စစ်စီမံကိန်းရဲ့ install capacity ကို600မဂါဝက်နဲ့10အမြင့်456ပေတိုင်ကီပြည့်ရေမှတ်394ပေတင်ထားပေမဲ့လက်တွေ့လုပ်ငန်းခွင်မှာတော့1040မဂါဝက်အထိထုတ်လုပ်ဖို့ရည်ရွယ်ထားတာကိုတွေ့ရှိရပါတယ်။ဒါ့အပြင်10အမြင့်ကို464ပေနဲ့တိုင်ကီပြည့်ရေမှတ်443လက်မအထိတိုးမြင့်ထားတဲ့အတွက်လဲအဲ့ဒီဒေသမှာရေလွှမ်းမိုးမှုများဧက6100ရှိတဲ့လက်မြင့်များရေနှင်းမြုပ်နိုင်တဲ့အလားအလာတွေကိုတွေ့ရတာကြောင့်စီမံကိန်းကိုအခုလိုရပ်ဆိုင်းလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါစီမံကိန်းကနေခံမှန်းအနေနဲ့လျှက်စစ်တရား800မဂါဝက်ထုတ်လုပ်ဖို့ရှိပြီးရရှိလာတဲ့တရားတွေကိုထိုင်းနိုင်ငံနဲ့အချို့ကတော့တဝယ်အထူးစီးပွားရေးဆောင်ကိုပို့လို့ဖို့ရည်ရွယ်ထားတာဖြစ်ပါတယ်။လက်ရှိမှာတော့စီမံကိန်းပြည့်ရတဲ့အကြောင်းရင်းကိုဒေသခံများအတွက်သဘာဝပတ်ဝန်းကျင်နဲ့လူမှုရေးတက်ရောက်မှုများရှိလာမှာဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။အဆိုပါစီမံကိန်းကို EIA နဲ့ SIA ရဲ့အကဲဖြတ်မှုတွေအရဆက်လက်ပြုလုပ်ဖို့မသင့်တော်တဲ့အတွက်သမရယုံကိုတင်ပြထားပြီးစီမံကိန်းရပ်ဆိုင်ဖို့အတွက်သမရယုံကခွင့်ပြုထားပြီးဖြစ်တယ်လို့သိရပါတယ်ရှင်။ကျွန်တော်ရဲ့ဥရောပနဲ့အမေရိကကိစ္စမှာအသင့်တောက်သုံးနိုင်တဲ့ရောဂါကိုလူကျက်ရမ်းများတာတွေ့ရပါတယ်။တခြားသာခေါင်းလုံးကိုလူရမ်းရတောက်ပြီးတောက်ချင်ရတယ်best meal ယောဂမှာလက်ဆက်တဲ့နွားလို့သီးနှံတွေပါဝင်လို့တန်းပါစီဝမ်းပြတနာလို့ခင်းပါတယ်။အရှိတောင်အာရှရင်ခေါင်းဆုံးနံပါတ်1 dash meal yogurt